hita dukha shini gong ne shanda dukha ko ya si nain de asset ka 4 မျိုးဒီ4မျိုးကြက်မှာပေါ့နော်4မျိုးနောင်ဘဝအတွက်လည်းပဲရှင်နေကောင်းနေပြီးတော့ချမ်းသာဒုက္ခကိုရစေနိုင်တဲ့အကြောင်းတရား4မျိုးအဲ့ဒီ4မျိုးမှာတစ်ခုချင်းကြည့်မယ်ဆိုလို့ရှိရင်ညောမကြည့်ခင်ကျွန်တော်ဓမ္မမုစီတို့ပြတယ်ရှိရနော်ဒီဟာကိုကြတော့ကျွန်တော်တို့ဘယ်လိုနားလည်ရမလဲဆိုတော့ဒိဋ္ဌဓမ္မအတွက်လိုအပ်တဲ့အချက်4ချက်ပေါ့အဲ့ဒီဒိဋ္ဌဓမ္မအတွက်လိုအပ်တဲ့အချက်လေးဒီမှာဆရာတော်ကြီးကတစ်ခုချင်းသွားတာနော်ဒိဋ္ဌဓမ္မဟိတအတွက်ဥဋ္ဌာဏတံပရာအာရခတံပရာစသည်ဖြင့်ဒီလိုမျိုးသွားတယ်ဓမ္မမိတ်ဆွေတို့ကကျတော့အဲ့လိုလုပ်လို့မရဘူးဟောရတော့ရပါတယ် sorry မရဘူးလို့ပြောတာမဟုတ်နော်အဲ့လိုအဲ့ဒီ4ခုလုံးကိုစုလိုက်4ခုလုံးကိုစုလိုက်လို့ရှိရင်သူကကြက်လို့လွယ်တဲ့ဟာလေးတစ်ခုထွက်လာမှာပေါ့နော်ကျွန်တော်ပြမယ်နော်ကျွန်တော်ဓမ္မမိတ်ဆွေတို့ပို့ပေးမယ်မှတ်စုပြမယ်ဒီမှာကြည့်လိုက်ကြည့်လိုက်တော့မပြသေးဘူးအခုမှပြအဲ့လိုလေးတွေ့လားအဲ့လိုလေးနော်ဒိဋ္ဌဓမ္မဟိတအတွက်လိုအပ်သော4ချက်ဒိဋ္ဌဓမ္မဟိတမြတ်မောဘဝ၌ရှင်းသာရေးအတွက်နော်ဒိဋ္ဌဓမ္မဟိတရဲ့အဓိပ္ပာယ်ပေါ့ဒိဋ္ဌဓမ္မဟိတရဲ့အဓိပ္ပာယ်ကဘာလဲဆိုရင်မြတ်မောဘဝမှာရှင်းသာရေးအတွက်1ဥဋ္ဌာဏတံပရာ2အာရခတံပရာ3ကလျာဏမိတ်တာ4သမစီဝိတာဟောအဲ့လိုဒီ4ချက်ကိုအရင်ချရေးလိုက်ကျက်လို့ရှိရင်လည်းအဲ့လိုပဲလုပ်နော်ပါဠိကိုအရင်ကျက်လိုက်ဥဋ္ဌာဏတံပရာအာရခတံပရာကလျာဏမိတ်တာသမစီဝိတာဒီ4ခုကိုတန်ပါဠိကြီးပဲအရင်မြောင်းအောင်ကျက်လိုက်ပါဠိကြီးပဲရသွားပြီဆိုတော့မှအဓိပ္ပာယ်ကဥဋ္ဌာဏတံပရာဆိုတာကြိုးကြိုးစားစားလုပ်ကင်ခြင်းပြည့်စုံရမယ်တွေထည့်မကျက်နဲ့ပေါ့နော်ကိုကြီးရင်တော့ဒီကြီးရမှာပေါ့တံပရာဆိုတာရဲ့အဓိပ္ပာယ်ကပြည့်စုံခြင်းလို့အဓိပ္ပာယ်ရတယ်လေဒါကြောင့်ဥဋ္ဌာဏဆိုတာကြိုးကြိုးစားစားလုပ်ရမယ်အာရခဆိုတာစောင့်ရှောက်ရမယ်ဒီမှာထိမ့်သိမ့်ကအရေးမကြီးဘူးစောင့်ရှောက်ကအရေးကြီးတယ်အာရခရဲ့တိုက်ရိုက်အဓိပ္ပာယ်စောင့်ရှောက်ခြင်းလို့ခေါ်တယ်နော်ဒါပေမဲ့တွဲလိုက်လို့ရပါတယ်ထိမ့်သိမ့်စောင့်ရှောက်ရမယ်ကလျာဏမိတ်တာမိတ်ကောင်းဆွေကောင်းရှိရမယ်သမစီဝိတာဝင်ငွေထွက်ငွေမြတ်တာမယ်လို့ဒီလိုမျိုးမြတ်စွာဘုရားရှင်ကဟောကြားထားတယ်နော်အဲ့ဒီ4ခုဒီလိုလေးကြက်လိုက်နော်အဲ့တော့ခြေရမေးမေးနောက်ကမေးမေး4ခုစလုံးမေးမေးဓမ္မမိတ်ဆွေတို့အတွက်လွယ်လွယ်ကူကူဖြေနိုင်တော့မှာပါဒါလေးတွေကမေးလို့ကောင်းတဲ့အရာလေးတွေမလို့အဲ့ဒါကြောင့်ဒီလိုလေးစုစည်းလိုက်ပါနော်ကျွန်တော်စာအုပ်မှာထားတဲ့သူတွေကတော့ကိစ္စမရှိဘူးမစုနိုင်တော့ဘူးမစုတော့နဲ့ကျွန်တော်စာအုပ်ရောက်လာရင်အတင်ကြည့်လိုက်ရုံပဲကြည့်ကိုယ့်ကိုစုမယ်ဆိုလို့ရှိရင်ဒီမီလေးနဲ့လုပ်လိုက်နော်ဒါဆိုရင်ကျွန်တော်နောက်ထပ်မဟုတ်ခုနဟာပဲပြန်သွားရမှာပေါ့ခုနပဲပြန်သွားကြရအောင်ဆရာတော်ဘုရားကြီးရဲ့တင်ညို့ပဲပြန်သွားကြရအောင်နော်ဒါတော့ဆရာတော်ဘုရားကြီးဟောတဲ့အတိုင်းပဲဒိဋ္ဌဓမ္မဟိတအဲ့ဒီသုံးမှာမြတ်စွာဘုရားကရှင်းပြတယ်ဒီဘဝအတွက်ဟိတဒုက္ခရှင်နေကောင်းတဲ့ချမ်းသာကိုရစေတတ်တဲ့အချက်ကတော့တဲ့နံပါတ်1ဥဋ္ဌာဏတံပရာကိုလုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ကြိုးကြိုးစားစားလုပ်ကင်ရမယ်အဲ့ဒီဥဋ္ဌာဏတံပရာတက်ကြွကြိုးကြိုးစားစားလုပ်တယ်ဆိုတဲ့နေရာမှာမြတ်စွာဘုရားရှင်ကထပ်ပြီးတော့ရှင်းပြတယ်တဲ့ကြိုးစားတိုင်းရသလားဆိုတော့ကြိုးစားတိုင်းမရနိုင်ဘူးတဲ့ကြိုးစားတယ်ဆိုတဲ့အချက်ထဲမှာဘာတွေပါတော့ဆိုလို့ရှိရင်ဓက္ခနော်လုပ်ငန်းကျွမ်းကျင်မှုရှိရမယ်ဒါကဥဋ္ဌာဏတံပရာရဲ့ခေါင်းစဉ်အောက်ကဆင်းသွားတာနော်ဓမ္မမိတ်ဆွေတို့မှတ်လို့ရှိရင်လေအဲ့လိုလေးမှတ်မယ်နော်ဥဋ္ဌာဏတံပရာရဲ့ခေါင်းစဉ်အောက်ကနေဆင်းသွားလိုက်တာအဲ့တော့ကိုယ့်ကိုယ်ပဲတီချာမှတ်မယ်ကျွန်တော်ကအဲ့ဒါကိုမမှတ်ထားပေးကိုယ့်ကိုယ်ပဲမှတ်လိုက်နော်ဥဋ္ဌာဏတံပရာရဲ့အောက်မှာဘာတွေရှိလဲဆိုလို့ချင်းဓက္ခတို့ဘာလို့ပေါ့အဲ့ဒါတွေတော့ကျွန်တော်မှတ်စုထဲမှာမထည့်ထားပေးဘူးသီလားကိုယ့်ကိုယ်ပဲထည့်လိုက်နော်အဲ့ဒီဥဋ္ဌာဏတံပရာရဲ့အောက်မှာအဲ့လိုသဘောထားပေါ့ဥဋ္ဌာဏတံပရာကြိုးကြိုးစားစားလုပ်ရမယ်ဆိုတဲ့ခေါင်းစဉ်ရဲ့အောက်မှာကြိုးကြိုးစားစားလုပ်တယ်ဆိုတာဘာတွေလဲဆိုတော့ဓက္ခရတယ်နော်လုပ်ငန်းကျွမ်းကျင်မှုရှိရမယ်အနာလတ္တဇွဲကောင်းမှုရှိရမယ်ဥပါယဝိမန္တာနိပညာရှိရမယ်နောက်ထပ်တစ်ခုကြံသေးတယ်ဘာလဲဆိုတော့နေကြံသေးလားမကြံဘူးနော်ဥပါယဝိမန္တာနိပညာရှိရမယ်အရေးကြီးတဲ့အချက်၃ချက်ပါတယ်ဒါကျွန်တော်မှတ်စုထဲမှာမထည့်ထားလို့ကိုယ့်ကိုယ်ပဲထည့်လိုက်ပါနော်ခေါင်းစဉ်ရဲ့အောက်မှာထည့်ရမယ်နော်ဥဋ္ဌာဏတံပရာရဲ့ခေါင်းစဉ်အောက်မှာရှိတယ်အဲ့တော့ကြိုးစားစားလုပ်ရမယ်တဲ့ကျွန်တော်တို့ကြတော့မချမ်းသာကြဘူးပေါ့ဘာဖြစ်လို့လဲ
ကျွန်တော်ထင်တယ်ကြိုးကြိုးစားစားမလုပ်ကြဘူးလို့ဒီလိုပဲထင်တယ်ကျွန်တော်တို့ညာတော့အပြင်ကျွန်တော်တို့လူမျိုးတွေလို့ပြောကျွန်တော်လည်းလူမျိုးတွေနဲ့ရှိပြီးပြောနေရတာတိတ်တော့လည်းမကောင်းဒါပေမဲ့များတော့အပြင်ကဟုတ်ပါတယ်ကျွန်တော်တို့လူမျိုးတွေကအတော်ကိုရော့တိရော့ရဲနိုင်ကြတယ်နော်ကြိုးကြိုးစားစားမလုပ်ကြဘူးမလုပ်ကြဘူးအချိန်လေးလည်းအများကြီးဖြုံးတယ်လက်ဖက်ရည်ဆိုင်နေဂိမ်းဆိုင်နေအများကြီးလမ်းဘေးတွေအများကြီးပဲအဲ့လိုမျိုးနေရာတွေမှာအချိန်တွေကိုယ့်ရဲ့အချိန်တွေကိုကြိုးစားမှုတွေဘာတစ်ခုမှမလုပ်ပဲနဲ့ကုန်သွားကြတာထွေရလေးပါစကားတွေပြောပြီးတော့မှကုန်သွားကြတာအဲ့လိုမျိုးအလုပ်ကိုတကယ်မကြိုးစားဘူးအဲ့ဒီလူတွေကစီးပွားရေးအဆင်မပြေဘူးဆိုပြီးတော့နိုင်ငံခြားထွက်သွားတယ်နိုင်ငံခြားကျတော့လေလုတ်လိုက်တာမလုတ်လို့မရဘူးလေသူများအမိတ်စီစဉ်မှုအောက်ကသွားတာဟုတ်သူများအမိတ်စီစဉ်မှုအောက်ကသွားတဲ့အခါကျတော့တရက်ကိုဗရဏာရနဲ့ဗရဏာအထိလုတ်ရမယ်ဆိုလုတ်လိုက်ကြတာအဲ့လိုမျိုးပေါ့နော်ဒါပေမဲ့ကိုယ်နိုင်ငံပြန်ရောက်လာတော့လုတ်လာဆိုမလုတ်တော့ပြန်ဘာကြောက်မှမသိဘူးရေမြေပဲကွာနေလို့လားမသိဘူးကျွန်တော်နိုင်ငံမှာအဲ့လိုမလုတ်အဲ့လိုမျိုးပေါ့ကျွန်တော်တို့တန်ငယ်ချင်းတွေလည်းရှိတယ်အဲ့လိုမလေးရှားသွားတာတို့ထိုင်းသွားတာတို့အဲ့လိုမျိုးပုံမှန်အလုပ်တွေလုပ်ရတာတဲ့ကိုရီးယားသွားတန်ငယ်ချင်းတွေလည်းရှိတယ်အလုပ်တွေတအားလုပ်ရတယ်ဘယ်နှစ်နာရီတိုင်းဘယ်နာရီထိ2နာရီတစ်ခါလုပ်2နာရီလုပ်9မိနစ်နာ2နာရီလုပ်9မိနစ်နာအဲ့လိုတအားလုပ်ရတာတဲ့ဒီရောက်တော့အဲ့လိုများဟိုတုန်းကစူးစမ်းခဲ့တဲ့အလေးကျင့်လေးပါလာပြီးတော့ဗောနော်ကိုအိမ်ရောက်တဲ့ခါမှာလည်းအလုပ်ကိုလက်နဲ့မပြတ်အောင်တေချာစူးစမ်းပြီးလုပ်လာဆိုမလုပ်ဘူးဗျာဟိုနားလေးတုံးလုံးလေးလဲနေလိုက်ဟိုနားလေးမှာထိုင်ပြီးတော့စင်းစင်းလေးသွားထိုင်နေလိုက်တစ်ဖက်ဆိုင်မှာတငယ်ချင်းတွေနဲ့သွားတိတ်လိုက်ဂိမ်းလေးဆော့နေလိုက်တော့ဩရေမြေကြောက်နေလားမသိဘူးလို့တော့တို့စီရောရင်လုပ်ကိုမလုပ်တော့ဘူးလို့အဲ့လိုမျိုးကျွန်တော်တို့လည်းဒီလိုမျိုးပါပဲတင်းတင်းရင်ရင်စူးစမ်းမှုဆိုတဲ့ဒီဥဋ္ဌာဏတမ္ပရာမပြည့်စုံဘူးဘုရားရှင်ကဒီမျက်မှောက်ဘဝမှာချမ်းသာဖို့အတွက်ကြိုးစားရမယ်လို့ပြောတာနော်ကြိုးစားရမယ်အဲ့လိုမဟုတ်ကျွန်တော်တို့ကအချိန်တွေလဲရွှေ့တယ်ဒီနေ့ပြီးနိုင်တဲ့အလုပ်တွေကနောက်ရက်ရွှေ့လို့ရွှေ့လှုပ်လိုက်လို့ချင်းကိုယ်တဝင်ငွေတွေရမယ်မှန်းသိလဲမလှုပ်ဖြစ်ဘူးအဲ့လိုမျိုးပေါ့ပြင်းလဲပြင်းလို့ပေါ့လေပေါ့လဲပေါ့စားလို့ပေါ့နော်အဲ့လိုမျိုးတွေများတယ်ကျွန်တော်တို့အဲ့ဒီဘက်မှာကျွန်တော်တို့အများကြီးလစ်ဟာနေတယ်ဥဋ္ဌာဏတမ္ပရာကြိုးစားမှုနဲ့ပြည့်စုံအောင်လေကျွန်တော်တို့ကမကြိုးစားဘူးနော်အလုပ်ရှိတယ်ဆိုရင်တော့ပဲအလုပ်ရှိတယ်ဆိုရင်တော့ပဲလုပ်တယ်အဲ့လိုမျိုးပေါ့အဲ့တော့ကြိုးစားတဲ့ဒါဆိုရင်ကြိုးစားတိုင်းကရမလားကြိုးစားတိုင်းကရမလားဆိုတော့ခုနကကျွန်တော်ပြောသလိုပဲမနာမနေကြိုးစားတဲ့သူတွေလည်းရှိပါတယ်ဒါပေမဲ့မရနိုင်ကြပြန်ဘူးဟောအဲ့လိုမျိုးလေးပေါ့နော်လူတယောက်ကမနေ့7 နာရီလောက်ကအလုပ်ဆင်းသွားလိုက်တာညနေ4 နာရီ5 နာရီလောက်မှအလုပ်ပြီးတယ်သူကဘာပဲရလဲဆိုနေ့စားရတယ်နေ့စားရတယ်ဘလောက်ပဲစူးစမ်းတည်ရှိပါစေတော့ကန့်တက်ထားတဲ့ဝင်ငွေတစ်ခုဖြစ်သွားတယ်ကန့်တက်ထားတဲ့ဝင်ငွေတစ်ခုဖြစ်တဲ့အတွက်ဒီလောက်ပဲရတယ်ပေါ့အဲ့ဒါမျိုးပေါ့ဆိုတော့ဒီတက်ကောင်းတဲ့အလုပ်ကိုမစဉ်းစားနိုင်တော့ဘူးလားဆိုများသောအားဖြင့်ကျွန်တော်တို့ကမရည်ရွယ်နိုင်တော့မစဉ်းစားနိုင်တော့ဘူးပေါ့နော်ဟိုအယောင်းဝယ်တွေလုတ်မှာတို့ကုံသွဲမှာတို့ဒါမျိုးကြော့လေမစွန့်စားရဲပြန်မှုရှိထားတဲ့ဟာလေးတော့ကုံသွားမှကြောက်တယ်ဆိုပြီးတော့အဲ့ဒါမှကျွန်တော်တို့ရဲ့အားနည်းချက်တွေအများကြီးရှိတယ်ကျွန်တော်တို့လူမျိုးနဲ့ဆိုင်အခြားလူမျိုးကြားတွေကအဲ့ဒီမှာအရန်အားတာတယ်သူတို့တွေမကြောက်ဘူးသူတို့တွေအလုပ်ကိုလည်းတကယ်လုပ်တယ်ဤပညာတွေလည်းကျွမ်းအောင်လုပ်တယ်နားကိုလဲတာနော်ကွာဟုတ်ကွာတယ်နားကိုလဲကြတာစီးပွားရေးဘယ်လိုလုပ်ရမလဲဆိုတော့နားကိုလဲကြတာကျွန်တော်တို့ကစီးပွားရေးဘယ်လိုလုပ်ရမလဲဆိုတော့နားကိုမလဲတာအဲကြောင့်ဓာတ်ခလုပ်ငန်းကျွမ်းကျင်မှုရှိရမယ်စူးစမ်းတိုင်းတော့လည်းမရဘူးဒါမဲ့လည်းရတဲ့သူတိုင်းစူးစမ်းထားကြတာကြီးပါပဲစူးစမ်းတိုင်းမရဘူးဆိုတဲ့တခုတည်းနဲ့တော့မပြီးပါဘူးစူးစမ်းတိုင်းမရဘူးဆိုတော့အမှန်ပေမဲ့ရထားတဲ့သူတိုင်းကစူးစမ်းထားကြတာကြီးပဲအဲ့လိုမျိုးတော့ရှိရပါဘောနော်ဆိုတဲ့အခါကျတော့လုပ်ငန်းကိုနားလည်ရမယ်ကိုလုပ်တဲ့လုပ်ငန်းရဲ့အကြောင်းကိုကျွမ်းကျင်မှုရှိရမယ်ဒါလေးကအလွန်ကောင်းတယ်အဲလုပ်ငန်းမကျွမ်းကျင်ဘူးဆိုရင်သူများလှုပ်လိုက်ကိုကအဆင်မပြေလိုက်စိတ်တက်ကြသွားလိုက်ဒီလိုမျိုးတွေပဲဖြစ်နေမှာပေါ့ကိုလုံးမဲ့လုပ်ငန်းကိုနောက်ဆုံးမှာပဲပြုတ်ရောင်းတာအစဒီပဲပြုတ်ကိုကျွမ်းကျင်နေအောင်ပဲပြုတ်ကိုလည်းကျွမ်းကျင်နေရမယ်ဒီပဲပြုတ်ဘယ်လိုရောင်းရမလဲဆိုတော့ဗောနော် marketing ဆင်းသလိုမျိုးဘယ်နာသွားရင်ဘယ်လိုရောင်းရမလဲဆိုတော့ချမ်းသာနိုင်ပါတယ်မချမ်းသာဘူးဆိုတော့မဖြစ်နိုင်ပါဘူးကြိုးစားလို့ရပါတယ်ဒီတလုပ်တည်းမဟုတ်ဘူးပေါ့နောက်ထပ်လည်းဆင့်ပွားပြီးတော့မှတိုးပွားအောင်အလုပ်တွေကြိုးစားရင်တော့ဘယ်အလုပ်ကမှဂုံတိန်တယ်လို့မရှိပါဘူးကျွန်တော်တို့ကြိုးစားရင်တော့ဖြစ်နိုင်ပါတယ်နောက်ပြီးတော့တဆင့်ချင်းမြင့်သွားရင်လည်းရတာပဲပေါ့နော်ခုလောလောဆယ်900လောက်ပဲရောင်းနိုင်ဘာဖြစ်တော့900လောက်ပဲရောင်းဖြည်းဖြည်းချင်းနဲ့ဝင်ငွေယူစုထားမယ်ပြီးရင်ဒီထက်တဆင့်တိုးတဲ့ကြိုးစားမှုလေးတွေလုပ်မယ်ဆိုရင်တော့ကျွန်တော်တို့ဘဝတွေမြင့်မားမယ်ဆိုတာသိကြပါတယ်ဘုရားရှင်ကလည်းအဲ့လိုမြင့်မားနိုင်တဲ့နီလန်းတွေကိုပေးထားခဲ့တာပါပဲကျွန်တော်တို့ကမကြိုးစားလို့ပါအဲ့ဒီမှာ
ဆရာကြီးအောင်တင်ပြောထားတဲ့စကားရှိတယ်ကြိုးစားတိုင်းမရနိုင်ဘူးဆိုတာလေနော်ကြိုးစားတဲ့ဆရာကြီးအောင်တင်ကဘာပြောလဲဆိုလှုပ်လို့ရှိရင်တင်းတင်းချင်းလှုပ်ကြောင်းကြိုက်ပြီးလှုပ်အဲ့လိုမျိုးပြောရလေနော်ကြောင်းကြိုက်ပြီးလှုပ်ဆိုတော့အုံနောက်ကိုပြောတာပါတဲ့သူကကြောင်းကြိုက်ပြီးလှုပ်ဆိုတာနော်အုံနောက်ကိုကြောင်းကြိုက်ပြီးလှုပ်ခိုင်းတာတဲ့ဒါပေမဲ့လူတွေကပစိုးပဲကြောင်းကြိုက်တော့တဲ့ကူလီပဲဖြစ်သွားတယ်တဲ့အဲ့ဒါကြားဘူးကြမယ်ထင်တယ်နော်ဦးအောင်တင်ရဲ့စာပေဟောပြောပွဲတယ်မှာလေနော်အုံနောက်ကိုကြောင်းကြိုက်ပြီးမလှုပ်ဘူးတဲ့သူများလူမျိုးတွေကအုံနောက်ကိုကြောင်းကြိုက်ပြီးမှတအားကြိုးစားကြတာတဲ့အသိဉာဏ်နေနဲ့ကြိုးစားကြတာပေါ့လေမြန်မာတွေကကျတော့ပစိုးပဲကြောင်းကြိုက်တော့ကူလီပဲဖြစ်သွားတယ်ဆရာတော်အဲ့မှာဆရာဦးအောင်တင်ကရီမောမောနဲ့ပြောတာပါကူလီမျိုးဟေတို့ပမာဆိုပြီးတော့အဲ့လိုမျိုးရီမောမောနဲ့ပြောတာပေါ့နော်ဒါပေမဲ့သူပြောသလိုပဲရီရတယ်ဒါပေမဲ့လည်းရင်မောစရာကြီးပေါ့ကျွန်တော်တို့ရဲ့စီးပွားရေးနားမလည်မှုတွေကအတော့ကိုရင်မောစရာကောင်းတယ် generation တစ်ဆက်လုံးမျိုးဆက်တော်တော်များများဟာဆင်းရဲကြတယ်စိတ်မကောင်းစရာကြီးပေါ့နော်အဲ့လိုမျိုးအဲကြောင့်လုပ်ငန်းကိုတော့ကျွမ်းကျင်ဒီလုပ်ငန်းနဲ့ပတ်သက်ပြီးကျွမ်းကျင်မှုရှိရမယ်လို့ကိုဘာပဲလုပ်လို့ကိုယ့်ရဲ့နယ်ပယ်ကိုကျွမ်းကျင်တာအရန်ကောင်းတဲ့အလေထားပဲလေအဲလုပ်ငန်းကျွမ်းကျင်မှုရှိရမယ်နောက်ပြီးအနာလက်တာဇွဲကောင်းမှုရှိရမယ်ဇွဲကောင်းအောင်မယ်လေနော်နည်းနည်းလှုပ်ကြည့်လိုက်တယ်အစင်မပြေတာလေးတွေ့ရင်စိတ်တက်ကကျသွားပြီမလှုပ်ရှင်တော့ဘူးအဲ့လိုမျိုးပေါ့အလုတ်ကလည်းဟိုပြောင်းဒီပြောင်းအဲ့လိုမျိုးလေးလှုပ်တယ်ဆိုဇွဲမကောင်းဘူးပေါ့ဇွဲမကောင်းဘူးတစ်ခုခုအောင်မြင်သည်အထိရအောင်လုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့လုပ်တဲ့သူတွေကကျွန်တော်တွေ့ဘူးတလောက်ကျွန်တော်စူးစမ်းလေ့လာဘူးတလောက်ဆိုရင်အများသောအားဖြင့်အောင်မြင်ကြတယ်အချို့တွေကတော့မအောင်မြင်တာတွေရှိပါတယ်မအောင်မြင်နိုင်တဲ့အလုပ်ကြီးကိုတွယ်ဖက်ပြီးတော့မှအကြာကြီးနေတော့လေမထူးလာတဲ့သူတွေလည်းရှိတာပေါ့နော်လင်းလင်းမြန်မြန်အလုပ်တွေကိုပြောင်းလိုက်တယ်ပြောင်းပြီးတော့မှသူတို့ယုံကြည်ချက်နဲ့သူတို့သေချာပြီဆိုလို့ရှိရင်မအောင်မြင်မချင်းစူးစမ်းကြတယ်ဇွဲကောင်းတယ်လို့ပြောမှာပေါ့ဒါပေမဲ့ကျွန်တော်တို့မှလည်းအဲ့ဒီအားနည်းချက်ကရှိသွားပြန်ရောဇွဲမကောင်းပြန်လို့လုပ်တဲ့အခါမှာနည်းနည်းပါးပါးအခက်ခဲနေဆိုရင်ရှေ့ဆက်မတိုးနိုင်တော့အဲကြောင့်အနာလက်တာဇွဲကောင်းမှုရှိရမယ်လုပ်ငန်းလဲကျွမ်းကျင်တဲ့ဇွဲကောင်းတာလည်းရှိပါတယ်ဆိုပေမဲ့လည်းဥပါယဝိမန်တာဒီခေတ်နဲ့ဆိုပိုတော်ကိုက်ညီသွားသေးတယ်နော်နည်းပညာရှိရအောင်ပဲဒီလုပ်ငန်းရဲ့တိုးတက်ဖို့အတွက်ဒီလုပ်ငန်းရဲ့အဆင်ပြေဖို့အတွက်နည်းပညာတွေရှိရမယ်ဒီခေတ်ဟာပို့ပြီးတော့မှနည်းပညာကြောက်စရာကောင်းလောက်အောင်ဖြစ်လာတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့လူငယ်တွေပေါ့လူကြီးတွေကတော့ခဏထားပါတော့ကျွန်တော်တို့လူငယ်တွေဟာဒီနည်းပညာတွေနဲ့မှီအောင်မလိုက်နိုင်ဘူးဆိုရင်တော့ဝေးမှကြံခဲ့မှာဝေးမှကြံခဲ့မှာဒါပေမဲ့နည်းပညာလည်းကျွန်တော်တို့ကဘာသုံးလုံးတော့ gain တိုက်တာပဲကျွမ်းကျွမ်းကျင်ကျင်ရှိတယ် gain နဲ့တိုက်တယ်ကျွမ်းကျွမ်းကျင်ကျင်ဘာမှမလုပ်တတ်ဘူးအဲ့လိုမျိုးရှိရပါတော့ဟို Facebook မှာဆဲတော့ဆဲတတ်သေးတယ် TikTok မှာလည်းဆဲတတ်ပါတယ်အဲ့လောက်ပဲလုပ်တတ်တယ်ဟိုတလောက်တိုးတက်လာတဲ့နည်းပညာတွေကိုအမိပြုတ်ပြီးတော့မှရံမဲ့ဖြစ်တတ်တယ်တယောက်တည်းလဲစောင်းတာတွေရှိတ်တာတွေပွဲဆိုပြီးတော့မှတယောက်မကောင်းကြောင်းတယောက်ထိုင်ပြီးတော့ပြောတယောက်မကောင်းတာကိုအများကြီးကဝိုင်းပြီးတော့မှပြောနေဟောကျွန်တော်တို့လူမျိုးရဲ့အခြေခံစိတ်ဓာတ်ကိုသိလို့ပဲသူများတွေကတမင်တကာပဲအဲ့ဒါတွေပစ္စည်းထည့်ထားပေးလိုက်လားမသိဘူးနော်အတင်းပြောတာတွေဝါသနာပါတယ်အတင်းအဖျင်းတွေလိန်နတ်တော်တွေပေါ့ဘာမှအတိတ်ပဲမရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့လူမျိုးတွေမတ်မတ်မော်မော်ခုံခုံမင်မင်လုပ်တယ်လူငယ်တွေရောလူကြီးတွေရောအဲ့ဒါတွေနဲ့လွတ်ထားပေးလိုက်ပြီးတော့မှလေကျွန်တော်တို့နေကြစမ်းဆိုပြီးတော့မှလွတ်ထားပေးလိုက်ပြီးတော့သူများလူမျိုးတွေကပဲအရန်ကြီးနဲ့ရှမ်းသာသွားကြအောင်စစရရကိုစိတ်နှစ်ပါးအစဉ်ပြေနေကြအောင်လို့သူတို့တွေပဲနေနိုင်ကြတယ်ကျွန်တော်တို့မှာဘာလဲဆိုတော့နည်းပညာဘာမှမရှိဘူးနည်းပညာမရှိဘူးဒါကဘယ်ရနေအောင်ဆိုဟိုအောက်ခြေကနေပြီးတော့အစိုးရပိုင်းဆိုင်ရာအထိအောင်ဘာမှမထူးပါဘူးဒီတိုင်းပဲနည်းပညာဘာမှတူတူတန်တန်မရှိကြဘူးအဲ့လိုမျိုးပေါ့သိပ္ပံကျောင်းတွေပါတယ်လေအများကြီးအဖွင့်တာကိုယ်နိုင်ငံဘာမှတူတူတန်တန်ရလို့ဘာမှမရှိဘူးတရားဇာတာတွေရှိတယ်တစ်တွေရှိတယ်ဟုတ်တယ်မလားတစ်တွေရှိတယ်တရားဇာတာတွေရှိတယ် ਨੇ အဲ့ဒါကတကယ်ကောင်းမွန်တဲ့ဝင်ငွေမဟုတ်ဘူးလေမရှိတာထုတ်ရောင်းနေလို့ဒါလေဟုတ်လားတစ်တွဲကားကြီးနဲ့တကားလောက်တစ်ဘယ်နှတန်လောက်ရှိလဲအသေးလဲလောက်ရတာနော်လှုပ်လဲရတာမှာပင်ပန်းနေအောင်လှုပ်လဲရတာဘာလို့ခြင်းလဲနော်ကျွန်တော်တို့စံရည်စဘာတွေထွက်တယ်မလားကျွန်တော်တို့စီဟာကျွန်တော်တို့နိုင်ငံကအရှင်တွေကစိုက်ပျိုးရေးကိုအခြေပြုတဲ့နိုင်ငံဆိုစံရည်စဘာတွေစံတွေထွက်တယ်ပဲတွေထွက်တယ်နှမ်းတွေထွက်တယ်ကုန်ကားတစ်စီးလောက်စံတွေတင်ပေးလိုက်သူတို့ကစမတ်ဖုန်းလေးတစ်လုံးလောက်ပြန်ပြီးရင်ကျွန်တော်တို့ပျော်နေတာပဲလीနော်ကျွန်တော်ကပျော်နေတာပဲလीစမတ်ဖုန်းလေးတစ်လုံးလောက်ရလိုက်မယ်ဆိုရင်တစ်နှစ်လုံးလုပ်ပြီးတော့မှရတဲ့ဟာလေးဖုန်းတစ်လုံးဝယ်နိုင်တယ်ဆိုရင်ကျေနပ်သွားတာရွှေသိပ်သွားတာအဲ့ဒါလေးနဲ့ဂိမ်းတိုက်လို့ရသွားပြီအဲ့လိုမျိုးပေါ့အရင်ရင်နာစရာကောင်းပါတယ်ပညာမတတ်တဲ့လောကကြီးပညာမရှိတဲ့နေရာမှာဖြစ်နေတဲ့အခါကျတော့ဒါကျွန်တော်တို့နိုင်ငံကျွန်တော်မျှော်လင့်တာပဲဘယ်အစမလဲအစိုးရစီမံချက်ကစမှာအဲ့ဒီကနေတူတယောက်ချင်းစီမှာပညာကိုတန်ဖိုးထားတတ်တဲ့သူတွေအဲ့ဒါမျိုးတွေရှိသွားရင်တော့
ကောင်းသွားမလားတော့မပြောတတ်ဘူးနော်အခုကတော့ဒီတိုင်းပဲနှမ်းတွေထွက်တယ်ပဲတွေထွက်တယ်ဆန်စပားတွေထွက်တယ်အများကြီးပဲထွက်တာအဲ့ဒါတွေကခုနပြောသလိုပဲတစ်ကုံကားကြီးတကားလောက်တစ်တွေဘယ်နှစီးလောက်ပေးလိုက်တယ်ဟိုကကားလေးတစ်စီးပြန်ပေးလိုက်တယ်လေကျေနပ်ရတာပဲလေနော်ကားလေးတစ်စီးတင်ခွင့်ရသွားတယ်ကားလေးတစ်စီးစီးရတယ်သူကျေနပ်သွားတာပဲအဲ့လိုမျိုးပေါ့စမတ်ဖုန်းလေးတစ်လုံးပေးလိုက်တယ်ဆိုကျွန်တော်တို့ကျေနပ်သွားတာပဲနည်းပညာမှမရှိတာဘူးအမျိုးရှိအဲ့ဒီခေတ်မှာနည်းပညာပို့ပြီးတော့မှအရေးကြီးတာကိုတွေ့ရတယ်အများကြီးကြိုးစားဖို့လိုလိမ့်မယ်ကျွန်တော်နိုင်ငံကလေဘယ်နဲ့မှရှင်လို့မရဘူးဖြစ်နေအကုန်လုံးကနောက်ဆုံးကကြည့်တယ်ပြီးတော့လူငယ်တွေအပါဝင်ပေါ့မြန်မာလူထုကလည်းဘာတွေလုပ်နေလဲဆိုတော့အဲ့ဒီအပေါ်စားတဲ့အာယုံနော် entertainment အနေနဲ့ဖျော်ဖြေရေးတွေနဲ့အတင်းအဖျင်းတွေနဲ့အဲ့ဒီမှာပဲအချိန်လေးကုန်ပြီးတော့အချိန်လေးဖြုံးတာပေါ့ကုန်တယ်လို့တော့မပြောချင်ဘူးအချိန်လေးဖြုံးတာကျွန်တော်တို့လူမျိုးအရန်နဲ့စိတ်မကောင်းစရာပဲအဲ့လိုအချိန်လေးဖြုံးပြီးတော့မှနေကြတာမစီးပူးနိုင်ဤပညာတွေမစီးပူးနိုင်အဲ့လိုမျိုးဖြစ်ဒါအများစုပါနော်အများစုတယောက်တလေထုံးပေါက်လာတာတကယ်တမ်းဂုံယူစရာမဟုတ်ပါဘူးထုံးပေါက်တော့ဂုံယူစရာဆိုပေမဲ့လည်းမဟုတ်သေးဘူးလေနော်အဲ့လောက်နဲ့မပြီးသေးဘူးလေအများကြီးကကြိုးစားဖို့ကောင်းတယ်လူတို့ကလည်းတယောက်ချင်းစီမှာအဲ့ဒီအတိစိတ်တွေဝင်သွားဖို့လိုတယ်ဆိုရကလည်းအဲ့ဒီအပိုင်းကနေပြီးတော့မှအာကျိုးမှန်တက်အားပေးအားမြောက်နဲ့ကြိုးစားဖို့လိုတယ်ဟန်ချက်ညီသွားမှရမယ်လို့မြင်ပါတယ်ကဲထားပါတော့အခုဒီမှာအနလတ္တဇဲကောင်းရမယ်ဥပါယဝိမာန်တာနည်းပညာရှိရမယ်အ ਨੇ ဆုံးတော့ကျွန်တော်တို့မြန်မာစကားမှာရှိတယ်လေကျွန်တော်တို့မြန်မာတွေမှာလေကြွေးကြော်တန်တွေနဲ့စကားဆုံးမစကားတွေကရှိပြီးသားတွေကြည့်တယ်